channel တစ်ဖက်ပါသုံးစာရလို့လေစုံတွဲဆိုတာအဲ့ဒါတစ် channel နဲ့ယုံထလာဖို့ခက်တယ်အမှားတော့ရှိနေမသေးတော့စိတ်သမားမကွဲဘူးတော့စုံတွဲများလည်းရှိလို့ရှိရှာမယ်ငါနာလေမနှွေးထွေးတော့တဲ့အဲ့ရထက်မှာကြောချင်းကပ်ပြီးတော့အိတ်နေချေရနဲ့လည်းမလျှော့နိုင်ကြတဲ့အတ္တဖုံးလို့နဲ့စိတ်တူငါအနာကဟာသူ့မသူ့ပဲလို့တွတ်ထားခဲ့တာချင်းတယ်အခုတော့အတိတ်ရဲ့အရေးတွေထဲမှာကြံနေခဲ့တဲ့ဇိန်တွေသုံးမဟုတ်တဲ့ချိန်တုန်းကမိတ်ဆွေချမ်းသာခဲ့သောချိန်မှာရင်းနဲ့အောင်လားလူငါမူကျွေးနေခြင်းတည်လာလို့ဒိတ်တွေ့မိသွားမှုငါပြန်လည်းကောင်းလို့တော့ဘဝကပြည့်ပြည့်ခဲ့ပြီမင်းဒီအနေကလွန်နေတယ်ပြန်မလာလို့ရမင်းငုံငါညိုရင်းနေစေဘူးဆွေးစေတော့မင်းမရှိတဲ့ညရပြတ်သမှုရင်အစမပြေနိုင်တဲ့ခဏဝေကမင်းလာခဲ့နိုင်တယ်အိမ်ရဲ့လေးဆောင်နေမယ်ငါကဝေကသစိမှခွဲดูลาเดียวเถอะปะตุซะเผาะกะเลยยกตุวินญาเรซูอะสินะปะปะญะนาโกตะอีมะดาเนโทเลเบ้มาโจกุซอทอกตั้มมาฉิกทาเกะดะลูเนเนลีนะต่วยจีบูลาตะจิงกองงาบะกูเมนต่วยต่วยงาละเนเมนต่วยชีทาเมียโกเนเผ็ดชีปี้รอมาเมนทั่วเปียเลเบ้เนี่ยตันเนจิงกาอะเผ็ดเผ็ดต่วยเซมาเมเนตะเป้เชบะกูเนเผ็ดเนี่ยเป้กะมาริอาเมเป็ดလုံးပေးနိုင်မလားချင်းချင်းနောက်လည်းခဲ့ပါဒါလိုမျော်လေးနေတဲ့ဆောင်းလေးရနေတိုင်းသက်ပြေနေချလောကနဲ့ဖြတ်ရည်နေချအသေးကိုတစ်ချက်ချင်းချင်းမမဲ့သိမ့်ပြီးအချက်ပြေနေချတယ်နေချမ်းသာခဲ့တော့အချိန်မှနေအောင်ကလူငါကိုကျွေးနေခြင်းသတိလောတဲ့ဒီတွင်မေးထားမှုတွေမပြောင်းလဲကလူထား What I did to give a man